ပြည်သူတွေကိုတိတ်ပံမောင်ဝနေခဲ့တဲ့ရှေးဟောင်းအင်ဂျီကြောင့်ပြောချင်ပါတယ်အင်္ဂလိပ်ခေတ်ဖြစ်ပါတယ်မြန်မာနိုင်ငံမှာ အရီတုံးကတိတ်ပံမောင်ဝဟာညောင်တော်မျိုးအမှတ်3ရက်ကနှစ်ဆက်တလန်ချစ်တီတနေရှိနေပင်ဝင်တော့မင်းအဆက်ဆက်နေကြတဲ့အင်ဂျီမှနေပါတယ်ဒီအင်ဂျီဟာကြီးကျယ်ခမ်းနာပြီးမြင့်နေနှစ်ဧကကျန်ဝင်တဲ့မြေကွက်ပေါ်မှာကျွန်းပြင်ကလေးတွေနဲ့အခိုင်မာစောက်ထားတဲ့ပြင်းတော်သွမ်မှုအုတ်ခင်အင်ဂျီပါဒီအင်ဂျီစောက်ထားတဲ့ခြံဝန်းကျက်ကြီးရဲ့တက်လုံးတကမှအရှိတက်တဲ့သွားရင်ပေတရာခန့်
စိန်းဆိုပြီးနီးတတလေးပွင့်နေတဲ့ဘုံနံတရဏံပန်းယုံကြီးရှိတယ်။ဒီချံဝိုင်းကျဲကြီးတစ်ခုလုံးနဲ့တရုတ်စကားပင်အကျော်ပင်မလကားပင်ပိန်နွယ်ပင်ကတိပင်သင်းမောမက်စလီတရအုံကြီးမားတဲ့ကုတ်ကြီးတွေနဲ့အေးချမ်းလာပါလေ။၂၀အင်ဂျီပေါ်ထဲမှာတေးတက်တဲ့ဖျားခန်းကျဲဝန်းတဲ့အခန်းတန်ရှင်းတဲ့ထမင်းစားခန်းရေချိုးခန်းကျဲကြီးနှခန်းကိုလည်းပါရှိပြီးတော့ဖွဲ့စည်းပုံကောင်စနစ်ကြပါလေခင
ဒီနေ့ကျွန်တော်တို့ကြောင့်ပြောပြမှာဖြစ်ပါတယ်အင်ဂျင်ရဲ့မိဘကြောင့်ပေါ်ရလန်ကိုလည်းမိုးလုံလေးလုံးသွားနိုင်ဖို့တမိုးတန်ရှိကြီးတွေ့ထားပါတယ်မိဘကြောင့်လည်းမလမ်းမကန်တက်တန်တာမြင့်နဲ့တမိုးအောက်မှာကြောက်ရည်တွင်ကျဲကြီးရှိတယ်ဒီရည်တွင်ကရေကိုချက်ပြုတ်လျှော့ဖို့တုံးပြီးရေချိုးရေကူတဲ့အခါအဲ့ဒီအင်ဂျင်မှာတစ်ခေါက်လောက်ဝေတဲ့ပန်းလိုက်မျိုးကိုဆင်းရပါတယ် တိပ္ပံမောင်ဝဟာညောင်တော်မြို့မှာလည်းပိုင်ဝင်တော့ဘွားနဲ့ရှိနေစဉ်ဒီရှင်းဟောင်းအင်ဂျီဘုံကနေပြီးစောင်းပါးနဲ့ပုံမြင်နေဝတ္ထုတွေရေးခဲ့ပါတယ်မြို့ချစ်စိတ်တဲ့ထက်တန်တဲ့တိပ္ပံမောင်ဝဟာမြမစာပေတိုးတက်ရည်သည့်ကျွန်တို့တို့တာဝန်ဖြစ်သည်ကျွန်တို့တို့ပြုမှတ်နူရမည်မြမစာပေဖြစ်သည်စူးစမ်းကြဆုလို့ကြိုးကြော်ပြီးမြမစာပေလောကခေတ်ဆန်းစာပေတစ်ခေတ်ဆန်းစေခဲ့သူလည
ကိုကသိပ္ပံဘဝနေထိုင်ခဲ့တဲ့အင်ကြီးဟာချုံနယ်ကြီးမှာဆွေးမြေ့ပျက်စီးပြီးပြင်သူမဲ့ဖြစ်နေပါပြီ။အဲဒီအင်ကြီးမှာနေထိုင်ခဲ့မှုတဲ့နာမည်ကျော်ဆိုင်းရဲဆရာကြီးသိပ္ပံဘဝဟာလည်းစစ်အတွင်းမှာဓမြတိုက်ခံရပြီးကွယ်လွန်ခဲ့ရှာပြီးဖြစ်ပါတယ်။ဒါကတော့သိပ္ပံဘဝနေထိုင်ခဲ့တဲ့အင်ကြီးအကြောင်းပြောပြတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။